အားလုံးမမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တွေအားလုံးမင်္ဂလာပါလာမယ့်ဇွန်လမှာအသက်36နှစ်ပြည့်တော်မဲ့ Leo Messi ကတော့တမိုင်းတလျှောက်မှာနောက်ထပ်မှတ်တမ်းသစ်တင်တဲ့သူကစားမပွားကိုအဆုံးသတ်ဖို့တဖြည်းဖြည်းနဲ့နှီးဆက်လာပြီဖြစ်ပါတယ် Messi ကဟိုတနေ့က Paris Saint Germain ရဲ့ရာသီပိတ်နောက်ဆုံးပွဲရဲ့တပွဲအလိုမှာအဝေးကွင်းမှာ Strasbourg ကိုတကိုးစီတီးကြခဲ့တဲ့ပွဲအတွင်းတကိုးသွင်းခဲ့တယ်ပြရှိအသင်းတို့ကဒီနေ့ရာသီအတွင်းမှာ Kylian Mbappe ဖန်တီးမှုကနေ6သွင်းနိုင်ခဲ့တဲ့အတွက် Paris Saint-Germain မှာ16ဂိုးထိသွင်းခဲ့ပြီးတော့ပြိုင်ပွဲဆုံးမှာသွင်းဂိုး20ကျော်သွင်းထားသူလည်းဖြစ်တယ်ပြင်သစ်လီဂူမှာ16ဂိုးသွင်း16ဂိုးဖန်တီးထားတဲ့ Messi ကအဲ့ပွဲမှာ Strasbourg နဲ့တကူးစီတည်ကြခဲ့ပေမဲ့အမှတ်ပေး Champions League ကိုရရှိခဲ့တာလည်းဖြစ်တယ်ပြရှိအသင်းကတော့ပြင်သစ်လီဂူမှာ1986ခုနဲ့1994အပြင်2013, 14, 15, 16, 18, 19, 20, 22, 23ဇက်တိုက်ချန်ပီယံဆုတွေရရှိခဲ့ပြီးတော့တမိုင်းတစ်ချောင်း17ချိန်မြောက်ရရှိခဲ့တာလည်းဖြစ်တယ်။ဒါလီယိုမက်ဆီအတွက်တော့ပါရီစိန့်ဂျာမိန်ရဲ့တီးပွဲနဲ့အတူမှတ်တမ်းသစ်နှစ်ခုနဲ့သူကစားမပွားရဲ့နောက်ထပ်မှတ်တမ်းအတီကိုရရှိခဲ့တာလည်းဖြစ်ပါတယ်။36နှစ်ပြည့်ကံနီးဖြစ်တဲ့လီယိုမက်ဆီကပြင်သစ်လီဂူရဲ့ပြိုင်ပွဲကိုရောက်ရှိခဲ့ပြီးမှ200သီစက်တိုက်အမှတ်ပေးချန်ပီယံဆုပလာရရှိခဲ့လို့အဲ့ဒီပွဲကသွင်းတဲ့သွင်းဂိုးကပဲလက်ရှိနေထိုင်ရာမက်ဆီကဥရောပရဲ့ထိပ်တန်းလီပြိုင်ပွဲတွေရဲ့ဂိုးများဆုံးသွင်းသူဖြစ်လာတာပါ989ပွဲကစားခဲ့ပြီးမှ496ဂိုးထိသွင်းခဲ့ပြီးတော့နာမည်ကျော်စူပါစတာခရစ္စတီယာနိုရိုနယ်ဒိုရဲ့စံချိန်ကိုချိုးနိုင်ခဲ့ပြီးစံချိန်သစ်တင်နိုင်ခဲ့တာလည်းဖြစ်တယ်လီယိုမက်ဆီအတွက်တော့ပါရီစိန့်ဂျာမိန်နဲ့အာဂျင်တီးနားနဲ့အတူအောင်မြင်မှုတွေများစွာနဲ့အဆုံးသတ်ခဲ့တဲ့နှစ်လည်းဖြစ်ပါတယ်ပီအက်ဂျီအတွက်တော့ပြင်သစ်စူပါဖလားနဲ့ပြင်သစ်လီရရှိခဲ့ပေမဲ့အာဂျင်တီးနားနဲ့အတူအောင်မြင်မှုများစွာရရှိခဲ့တာပါမက်ဆီကပြီးခဲ့တဲ့2022-23ရာသီအတွင်းစူဖလားတွေများစွာရရှိခဲ့တဲ့အတွက်အသင်းပေါ်ဟောင်းဖြစ်တဲ့ဒန်နီအာဘတ်စတင်ထားတဲ့တမိုင်းတလျှောက်စူဖလားအများဆုံးရတဲ့ကစားမအဖြစ်ပူတွဲစံချိန်တင်ခဲ့တာလည်းဖြစ်တယ်ဒန်နီအာဗက်စ်ကသူ့ရဲ့ကစားမပွားတစ်လျှောက်လုံးမှာစူဖလားပေါင်း43လုံးထိရရှိခဲ့ပြီးလီယိုမက်ဆီကလည်းစူဖလား43လုံးနဲ့စံချိန်လိုက်မိနိုင်ခဲ့တာလည်းဖြစ်တယ်မက်ဆီတို့တော့သူ့ကစားမပွားမှာကမ္ဘာဖလားတစ်ချိန်ကိုပါအမေရိကတစ်ချိန်တိုက်ကြီးများဖလားတစ်ချိန်ချန်ပီယံလိ4ချိန်အပါအဝင်ကမ္ဘာကလပ်3ချိန်လာလီဂါချန်ပီယံ10ချိန်ပြင်သစ်လီဂူ2ချိန်နဲ့ဥရောပစူပါကပ်3ချိန်အပါအဝင်ကိုပါအီတလီယာစူပါကပ်နဲ့ပြင်သစ်စူပါဖလားအပါအဝင်အိုလံပစ်နဲ့ U20 ကမ္ဘာဖလားပြိုင်ပွဲတွေကိုရရှိခဲ့ပြီးတော့တမိုင်းတလျှောက်မှာ43လုံးမြောက်စူဖလားနဲ့အအောင်မြင်ဆုံးကစားမအဖြစ်ပူးတွဲရပ်တည်နိုင်ခဲ့တာလည်းဖြစ်တယ်ဆိုတော့ကလပ်တင်းတမိုင်းတလျှောက်မှာဥရောပရဲ့ Top 5 League မှာလည်းဂိုးများဆုံးအဖြစ်496ဂိုးထိစံချိန်တင်နိုင်ခဲ့သလို Paris Saint-Germain နဲ့အတူ League Champion ဖြစ်တဲ့ Messi အတွက်တော့2022-23ရာသီကအောင်မြင်မှုတွေအများစွာနဲ့အဆုံးသတ်ခဲ့တာပါလီယိုမက်ဆီအတွက် 2022-23 မှာသူ့အတွက်အောင်မြင်မှုတွေတဲမှာကမ္ဘာဖလားရဲ့ပြင်သစ်လီဂူရဲ့ပြင်သစ်စူပါဖလားအပါအဝင် FIFA ရဲ့တနစ်တာအကောင်းဆုံးဘောသမားဆုကမ္ဘာဖလားပြိုင်ပွဲရဲ့အကောင်းဆုံးဆုတွေကိုရရှိခဲ့ပြီးတော့လက်ရှိမှာတော့ဘာလွန်ဒေါ်ဆုကိုအဲလင်ဟာလန်နဲ့အပြိုင်ရီဘန်ဆာလီယားရှိတာလည်းဖြစ်တယ်ဆိုတော့36နှစ်ပြည့်တော့မဲ့မက်ဆီအတွက်လက်ရှိနေထိုင်ရာပါရီစိန့်ဂျာမင်းကထွက်ခွာတဲ့အခါဘယ်သင်းကိုပြောင်းမလဲမသိကြပေမဲ့သူလက်ရှိနေထိုင်ရာတော့သူကအကောင်းဆုံးစွမ်းဆောင်ရည်ပေးထားနေစေဖြစ်တယ်လီယိုမက်ဆီကလက်ရှိနေထိုင်မှာအရင်လိုလင်မြန်မှုမရှိတော့ပေမဲ့သူ့ရဲ့ဖန်တီးမှု vision ကပဲလက်ရှိဥရောပတိုက်မှာဖန်တီးမှုအများဆုံးဖန်တီးထားတဲ့ကွင်းလေကစားမား playmaker De Bruyne နဲ့အတူမှတ်တမ်းတူထားသလိုပြိုင်ပွဲဆုံးမှာလည်း twin goal 20နဲ့ဖန်တီးမှု20ပြုလုပ်ထားတဲ့ကစားမလည်းဖြစ်တယ်။လက်ရှိမှာရယ်မက်ဒရစ်ရဲ့ကစားမ Vinicius Junior နဲ့အတူဒီလိုဆွမ်းဆောင်ထားတဲ့ Top 5 League ရဲ့အကောင်းဆုံးကစားမတွေထဲကတယောက်ဖြစ်မှတ်တမ်းဝင်ထားဆဲဖြစ်တယ်။ Leo Messi Paris Saint-Germain နဲ့အတူလမ်းခွဲတော့မှာဖြစ်ပေမဲ့သူ့ရဲ့နောက်ဆုံးပွဲကလာမယ့်ဇွန်လ3ရက်နေ့အင်္ဂွင်းမှာကံမဲ့ Clermont နဲ့ပွဲပဲဖြစ်တယ်။ဆိုတော့ဒီပွဲမှာ PSG ပြည်သက်တည်းရဲ့ reaction ပေါ့လေ။ဘာကြောင့်လဲဆိုတော့မနစ်က Paris Saint-Germain ကချန်ပီယံလိရှုံးထွက်အဆင့်မှာထွက်ခဲ့ရတဲ့အတွက်ပြင်သစ်လီဂူချန်ပီယံဆုပွဲမှာပြည်သက်တွေကကွင်းပြင်မှာပဲအောင်ပွဲခံခဲ့ကြတယ်ဆိုတော့ဒီကြိမ်မှာလည်းပြင်သစ်လီဂူမှာ
PSG ပြည်သက်တွေကအသင်းရဲ့အနေထားကိုမကြည်နှက်ကြတဲ့အတွက်လက်ရှိအနေထားအရဘလူးပုံစံလုံးမလဲမသိကြပါပေမဲ့တီဂျာရာတော့မက်ဆီအတွက်တော့36နှစ်အရွယ်ရောက်တော့မှာဖြစ်ပေမဲ့ရက်ကော့ဘရိတ်ကင်မှတ်တမ်းတွေကိုတစ်ခုပြီးတစ်ခုထပ်မံချိုးဖြတ်နိုင်ခဲ့ပြီဖြစ်ပါတယ် ကလဟောင်းဘာဆီလိုနာအသင်းကတကြောပြန်ကျိုးပန်းနေသလိုဖက်ကဆိုဒီအာရေဗျကလပ်အဟီလက်အသင်းကလည်းတနစ်လောက်ခယူရို ท็อปไฟลีเยกูมยาซงกะซามาผิดมาตั้นဝင်ခဲ့သလိုသူလိုချင်ဆုံးကမ္ဘာဖလားပြိုင်ပွဲကြီးနဲ့အတူချန်ပီယံဖြစ်ထားတဲ့အတွက်2024နှစ်23ကလီယိုမက်ဆီအတွက်ပြီးပြည့်စုံတဲ့အောင်မြင်မှုတွေနဲ့အဆုံးသတ်ခဲ့တာလည်းဖြစ်တယ်ပါရီဆန်ဂျာမိန်းနဲ့သူ့ကြားမှာပေးသက်ဒီကြားမှာဆက်ဆံရေးကောင်းနေမရှိတာမှန်ပေမဲ့ကစားမပွားအောင်မြင်မှုတွေအဆုံးသတ်နိုင်ခဲ့တဲ့ မက်ဆီအတွက်လာမယ့်ရာသီဘယ်သင်းကိုဆက်သွားမလဲဘယ်သင်းကမက်ဆီကိုခေါ်ယူသွားမလဲဘယ်သင်းကမက်ဆီကိုခေါ်ယူနိုင်ဖို့ကြိုးပမ်းမလဲဆိုတာထက်တီဂျာရာတော့36နှစ်အရွယ်ရှိတဲ့စူပါစတားကစားမကဒန်နီအဲဗာစ်ရဲ့ဆန်ဂျင်ကိုတူညီခဲ့သလိုနောက်ထပ်ဆန်ဂျင်တစ်ခုသာရရှိခဲ့ရင်သမိုင်းတလျှောက်စူပလာအများဆုံးရတဲ့တဦးတည်သောကစားမဖြစ်နိုင်သလိုတချိန်ထဲမှာပဲ2023ခုနှစ်ရဲ့ အာဂဇယ်မာရီတဲ့တကယ်ကိုဂုံတိတ်ခါရှိတဲ့လော်ရီယယ်ရဲ့တနစ်တာအကောင်းဆုံးစုကိုလည်းစုခူးထားသူဖြစ်ပြီးတော့မှတ်တမ်းတစ်များစွာနဲ့အဆုံးသတ်ရပြီဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်